ရုံးတူဤတပည့်များကိုတော့တရုတ်မှအဖွဲ့ခေါင်းဆောင်ကပဲအဆုံးသတ်ပေးလိုက်ပြီးဂျိုဟွန်းတို့နှစ်ယောက်ကတနက်နဲ့အဆက်မပြတ်လိုက်ပစ်နေသည့်ကြားမှမလုံလောက်သည့်တရုတ်မှတစ်ယောက်အားပစ္စတိုနှင့်ပဲအဆုံးသတ်ပေးလိုက်သည်ထိုစဉ်အခုထိမတည်သေးသည့်ရုံးတူကဒေဂီကိုလှမ်းပစ်တက်ရန်လုပ်နေသဖြင့်ဂျိုဟွန်းကဝန်ခံပေးလိုက်တော်လဲအနီးကပ်ပစ်လိုက်သည့်ရှော့ဂန်၏ပြင်းအားကြောင့်ကောင်လေးကိုလည်းဖောက်မှန်သွားခဲ့တာဖြစ်သည်လက်နက်ကြီးထိမှန်ကတောင်ထိပ်ထိလွင့်စင်သွားသည့်ရှင်စီအားတယောက်တတိပြန်ရလာစဉ်ဒေဂီလိုက်ပြချင်နေသည့်မီရှူမီပန်းများကိုတစ်ချက်လှမ်းကြည့်လိုက်ပြီးသူမကိုကျင်ကျင်နာနာဆက်ဆံပေးခဲ့ဘူးသည့်မောင်နှမနှစ်ယောက်ကအတွေ့အထဲတွင်ပေါ်လာသည်ထိုစဉ်တနက်သမားကိုအဆုံးသတ်ပြီးဒေဂီတို့အားဆွဲခေါ်လာသည့်တရုတ်မှတစ်ယောက်ကသူတို့၏ပြစ်မှတ်ကိုတွေး၍ဝမ်းသာအားရနှင့်ပြစ်တက်ရန်ကြိုးစားတော့လဲရှင်စီအားကဘာနှင့်မှမတူသည့်လှိုင်းတစ်ခုတွင်ရောက်နေသဖြင့်သူဤဓာနှင့်သူအဆုံးသတ်ခံလိုက်ရသည့်အဖြစ်ကင်းစွာဘဝကိုအေးချမ်းစွာဖြတ်တန်းနေသည့်ရောင်ဤတို့မောင်နှမနှစ်ယောက်မှာမတမာသူများ၏လက်ချက်ကြောင့်အသက်မဲ့သွားခဲ့ရပြီဖြစ်ပြီးစိတ်ထွက်သွားသည့်ဂျိုဟွန်းကရုံးတူကိုသွားဆုံးသက်ရန်လှုပ်တော်လဲတရုတ်အေဂျင့်နှစ်ယောက်ကဝင်တိုက်ခိုက်လာသဖြင့်ဂျိုဟွန်းတို့နှစ်ယောက်လုံးအလဲလဲပြူပြူဖြစ်ကုန်ကြစဉ်ခဏကအဆုံးသတ်ပေးလိုက်သည့်ကောင်မအားဒရုတ်တိုက်ဆွဲခေါ်ရင်းရှင်စီအားကရောက်လာခဲ့သည်ရောက်လာတာနှင့်တမ်းမြင်လိုက်တာကအသက်မဲ့နေပြီဖြစ်သည့်ရောင်ဤတို့မောင်နှမနှစ်ယောက်ကိုဖြစ်သဖြင့်ဘေးနားတွင်ဒရုတ်တိုက်သွားနေရသည့်ရုံးတူ၏လက်ချက်ဆိုတာတိနေတာနှင့်ခြေထောက်တစ်ချောင်းကိုသွားနှင်းကျိုးလိုက်သည့်စိတ်ကထွက်နေသည့်ကြားဘေးနားမှလာအားချောင်နေသည့်တရုတ်အေဂျင့်နှစ်ယောက်ကိုလည်းစိတ်ရှိတိုင်းနေလှုပ်ချနေပြီးအဲ့ဒီလိုလုံနေရင်မှရုံးတူဤခြေထောက်နောက်တစ်ချောင်းကိုလာနှင်းကျိုးပြန်သည်ရှင်စီအာဤအကြည့်တစ်ချက်နှင့်တင်တရုတ်အေဂျင့်များကဘာမှလုပ်လို့မရဖြစ်နေကြပြီးအခုထိလက်မလျှော့နိုင်ဖြစ်နေသေးသည့်တရုတ်ကိုတော့အဆုံးသတ်မလားဖြစ်အောင်လုပ်ပေးလိုက်သည်ကျန်နေသေးသည့်တရုတ်အေဂျင့်ခေါင်းဆောင်ကသူမအလှဲ့ပဲကျန်တော့သဖြင့်အထိတ်တလန့်ဖြစ်နေစဉ်အောက်တွင်ကားတစ်စီးနှင့်ရောက်လာတာကအတော်ကြာပြောက်နေသည့်ဂျာယုံဖြစ်နေပြီးနေလာပြီးပေါ့ဟုတရုတ်မကဝမ်းသာအားရပြောပေမဲ့မတွေ့ရတာကြပြီဟုရှင်စီအာဤဘက်ကိုပဲလှည့်ပြောလိုက်သည်အဲဒါကြောင့်နှစ်ယောက်ကအတိတွေလာဟုထမေးနေသည့်တရုတ်မအားသူ့ညီမကိုရှာပဲရှာခိုင်းတာဖြစ်ပြီးဘယ်တော့ကတတ်ဖို့ပြောလို့လဲဆိုကအဲ့ဒီကောင်မကိုပါအဆုံးသတ်ပေးလိုက်ပြီးပြီးတာနဲ့ညီမဖြစ်သူအနာကပ်သွားပြီးသူတို့တွေကတရုတ်ရှန်ဟိုင်းဘက်ကနေနင့်ကိုရှာဖို့လွတ်လိုက်သည်သူများဖြစ်ကြောင်းနဲ့အဲ့ဒီတုန်းကသူမ၏အခြေအနေကနင်းပေါက်ကွဲလိုက်ရင်ရှင်တန်နိုင်စွမ်းမရှိသဖြင့်အကူအညီတောင်းလိုက်တာဟုရှင်းပြသည်ပြီးတော့ဌာနချုပ်ကိုတရုတ်အေဂျင့်များဝင်ရှင်းတုန်းကနင့်ဘက်ကဘာမှတုံ့ပြန်မှုမရှိခဲ့သဖြင့်သူညီမအရင်ဟုတ်ရောဟုတ်ရဲ့လားဟုတောင်တွေးမိခဲ့ပြီးအသက်ရှင်လျက်ထွက်လာနိုင်ခဲ့တာကိုတွေးတော့မှသူညီမအရင်ဆိုတာတေချာသွားကြောင်းပြောပြသည်ဂျာယွန်းအဆိုပါဌာနချုပ်ကိုဖောက်ထွင်းခိုင်းတယ်ဆိုတာကသူ၏ညီမကိုကဲထုတ်ဖို့ဖြစ်ပြီးဘာလို့သူမကိုကဲထုတ်ချင်တာလဲဟုရှင်စီအာကမေးတော့အမေကိုတွေးရဖို့ဆိုငါလဲနင့်ကိုလိုတလို့နင်လဲငါကိုလိုအပ်တယ်ဟုပြောပြသည်ပြီးတော့နင်နဲ့အမေနဲ့ကဆက်သွယ်လို့ရကြောင်းလူတယောက်စီကတီးခဲ့ရတယ်ဟုဂျာယုံကပြောပြရင်အမနဲ့အတူပြန်ရအောင်ဟုခေါ်တော့ဘေးနားမှအသက်မဲ့နေသည့်မောင်နှမလေးနှစ်ယောက်အနားကိုကတ်သွားသည်အဲ့ဒါကိုကြည်ရင်စိတ်မကောင်းဖြစ်နေသည့်ညီမဖြစ်သူကိုမေကုန်းထုတ်နေစဉ်ကဲတင်ခြင်းလို့ဟုတခွန်းနဲ့ပြန်တုံးပြန်လာတဲ့ဖြစ်တယောက်တော့ဖြစ်နိုင်တယ်ဆိုပေမဲ့ပုံမှန်လူအဖြစ်တော့နေသွားလို့ရတော့မှာမဟုတ်တာကြောင့်အဲ့ဒီအစားလူသားဖြစ်နေပဲတေးဆုံးသွားတာမကောင်းဘူးလားဟုပြောပြသည်ဘာတစ်ခုမှတုံ့ပြန်မလာတော့ပဲဘေးနားမှဒူးလေးတုံရင်အတွေးများနေသည့်ညီမဖြစ်သူကိုဆေးထိုးထည့်ပေးလိုက်ပြီးအမနဲ့အတူအမေစီသွားကြရအောင်ဟုဆိုကာထွက်လာလိုက်ကြသည့်တစ်ဖက်ကဒေါက်တာဘဲလို့စီမှာတော့အမျိုးသမီးတစ်ယောက်ဤပုံတူပကြီးကိုဆွဲနေရင်အဲ့ကလေးတွေပြန်ဆုံသွားကြပြီဖြစ်တဲ့ဖြင့်သူတို့အမေကိုလာရှာတော့မှဟုဘေးနာကတက်တော်ဆောင်ကောင်းမလေးကိုပြောပြနေရင်ငါတို့လည်းပြင်ဆင်စရာရှိတာပြင်ဆင်ကြရအောင်ဟုဆိုနေသည့်ဒေါက်တာဘဲလို့စမ်းသပ်မှုအလုံးဤမူလဗီဇပိုင်ရှင်လည်းဖြစ်ဂျာယွန်းတို့ညီမနာတယောက်ဤမိခင်လည်းဖြစ်သည့်အမျိုးသမီးကိုတော့တကယ်အလုံးကြုံဆုံးနေရာတစ်ခုတွင်ချုပ်နှောင်ထားတာဖြစ်ပြီးဇလန်းဤလှုပ်ဝက်ချက်အလုံးကလာမည့်အပိုင်း3တွင်ပါဝင်လာခဲ့မည်ဟုမျှော်လင့်ရပါသည်တည်သွားပြီဆိုနှင့်တတိပြန်လဲလာသည့်တွန်တယောက်သူ၏ခေါင်းဆောင်ဂျိုဟွန်နာသွားကဒီလိုမထွက်သွားပါနဲ့ဟုအော်နေစဉ်ငါသာတည်သွားရင်မင်းကောင်းဆောင်ဖြစ်သွားမှာပေါ့ဆိုပြီးတတိပြန်ရလာသည်ရောင်းဤတို့မောင်နှမနှစ်ယောက်ကိုပါဂျာယွန်းကခေါ်တင်ပေးသွားတာဖြစ်ပြီးသူတို့ကိုမိအောင်လိုက်မရမည်ဆိုသည့်ဂျိုဟွန်ကတွန်စီကဖုံးကိုတောင်းယူကဂျန်ဤစီဆက်လိုက်တော့လဲဂျန်တို့ကနောက်ကအိမ်ခေါင်မိုးပေါ်တွင်ရောက်နေကြသည်နောက်ထပ်မတွေးတော့ဘူးဟုတွေးထားတော့လဲအခြေအနေများကပြောင်းလဲသွားသဖြင့်ဟိုညီမနှစ်ယောက်ကိုဖမ်းဖို့အကူအညီထောက်ပံ့ပေးဖို့ပြောသည့်အခါငါကမင်းကိုဘာလို့ကူညီသုံးကိုမျှော်ရန်